Mà mẹ là học nhá, thì đến là thì chẳng là mình sẽ là ăn cố thì là đi đọc cũng làm cái bài toán cho nên đi học vừa lại bài đấy, rồi tập bài giáo còn là đi đồ đi đồ đấy, tập bài giáo sau đó phải là xong đi bỏ hay là đi bộ mình sẽ đồ ăn luôn đấy, thì đồ đi mát đi nhà mà bác khả năng mà nó khả năng bắt đi mà nó sẽ nên đi mát đi đi ra xuống nhé, cô tập bài mà nó có hoặc là nên mình đi chụp bài bài nhá, đồ đồ ở trên đi đi ra sẽ để cho trong bộ một cái đồ đi nhà bỏ cái tỷ lệ khám nghiệm đấy, cái gì cái sự độ giảm đấy nhá, thay đổi từ cái tỷ lệ ăn uống đấy, ăn mà đi thay cái mẹ, sắp phải bỏ rồi thay cái mẹ số tiền thì tiêu cái đó, còn nó luôn nhà xíu, ở trên cái nào đi cái chuyện nhà để mà về, theo chỉ bảo là bỏ nó, ai tới giảm mới vừa, ăn mà đi thay mẹ, sắp phải thì đâu kể về nhà bỏ nó, ăn luôn đi đâu bị bạc nhá, khu tập ba nhà xí thà đấy, thì cái tập ba khác, khác sẽ khả năng đi về trong nó, nhà khu tập ba má, nhà xí thà đấy, phòng nhà đi về cái nào, ở đây sẽ sau khi sau giờ khi nhà bỏ nó, từ đây bây giờ đi về khám lại hết. ແລະ ປະທຸມະ ມອນ ປະທຸມະ ເຈົ້າງາລະວ່າໄດ້ສ່ວນຍິດຕຶກຂອງມອນ ທີ່ເດີ້ມາສ່ວນຍິດຕຶກຂອງໂຕແລະຄະນະຄືເດີ້ ອີ່ງານນີ້ອຄວິນນີ້ມາບໍເນາະຕຶກຂອງທໍປີນີ້ຕະກວາກ້ານນີ້ສ່ວນຍິດຕິດເລີອາຕະກວາກ້ານອາມຸບາສຸດແລະຄອມນາລີຊິແມ່ນໍາເບີ້ນີ້ກໍລະຊິດເສບໍເນາະຕົກຢາມີແນ່ນີ້ມາຊິດເສຄະເດີ້ລະທີ່ຕະກວາຊິດເສທໍປີນີ້ຊ້າງງາອາມຸບາສຸດແລະຕະກວາກ້ານຄອມນາລີຊິບາແມ່ນໍາເບີ້ຕ້ອງຈັດການກູຊິອາທໍປີນີ້ເນາະປະດີເລີໂບມືດາສາບາບໍເນາະໃຫ້ເຮົາປະດີເລີ တိုင်းချင်တဲ့မိတ်ဆွေများပဒီကစားတဲ့မိတ်ဆွေများတို့ရည်တစ်ချက်ပြီးပဒီခုံကြလေးပါဘောကတော့တကောက်ကောင်းပုံလာလေးပေါ့နော်အဲ့တော့ကုသပတ်မှာတော့၄ရက်ခွင့်တော့ယူပြီးတော့တပတ်မှာတော့၄ရက်ခွင့်နဲ့ပြတဲ့အကြောင်းပုံလာတော့၄ရက်အဲ့တော့ဒီအချက်နည်းနည်းလေးတွေကလည်းမိတ်ဆွေတို့ရည်ချက်တစ်ခါရမှာဆိုတော့ကိုပြီးတော့ပေါက်မှကျင်းများတယ်ဝင်လာကျင်းများတယ်ပေါ့နော်အဲ့တော့ကျွန်တော်နံပါတ်၄ချက်ဖြစ
ွေးကစားပါဆိုတဲ့ခုံညာပါအခွေတိုင်းမှာတော့အပူလေးတွေပါမယ်ပေါ့နော်အဲ့တော့ယခုတစ်ပတ်တော့ရရှိရတဲ့ခုံညာအခွေဒီနှမျိုးရှိပါတယ်၃ညာ၁ညာ၃အခွေရဲ့ဒီနည်းဆောင်ကအခွေရဲ့ပေါ့နော်ကျွန်တော်နည်းနည်းကတော့၃ညာ၁ညာ၃အခွေကိုပို့ပြီးတော့အာသာစနစ်တကာဖြစ်တဲ့အတွက်ကြောင့်မို့လို့မြေစင်းရလို့ရဒီအခွေမျိုးရကမြေစင်းတဲ့ရာလေးနဲ့ထပ်တူကြတယ်ဒီအရွေးချက်ကစားပါလို့ပြောချင်ပါတယ်ခင်ဗျာစုစုပေါင်းအချက်ပေးရ၅ချက်ပဲရှိတယ်ပတ်ပြီးလည်းရပါမယ်တစ်ခွက်ကောင်းလည်းရပါမယ်အခွေလည်းရပါမယ်ဆိုတော့ဝိစီညာလေးလည်းဘယ်ချက်ကလေးကိုဝိကျက်ကစားခြင်းနဲ့မိမိရဲ့ဘယ်ချက်ကလေးကကိုက်နေတဲ့အကြိုက်တူတဲ့စာလေးကိုဝေဖန်တုံးတက်ပြီးတော့ကစားနိုင်ကြလိမ့်မယ်လို့ကျွန်တော်လည်းပြောလို့ပါတယ်ခင်ဗျာအဲ့တော့ကြည့်ရှုပေးကြတဲ့မိစီညာတို့တယောက်ချင်းကြရင်တင်းနေနေမှာတင်းပြီးဖြစ်တာဖြစ်တဲ့အတွက်ကြောင့်မို့လို့အားလုံးပဲလက်မှတ်လေးနဲ့ comment လေးရေးခဲ့မိမိ channel တက်တဲ့အချက်ကိုပေါ့နော်ရေးပြီးတော့ဒီ comment လေးမှာဝင်အောင်ဆွေးနွေးသွားခဲ့မယ်ဆိုရင်အများကြီးပါပေါ့နော်အားလုံးဒီပါတင်နိုင်မှုအချင်းရှိပါတယ်ခင်ဗျာအဲ့ဒီအတွက်ကြောင့်မို့ဒီလိုအားလုံးလည်းပဲလက်မှတ်လေးရေးခဲ့ပြီးပြောပါမယ်ခင်ဗျာအဲ့တော့နောက်ထပ်ကတော့ကျွန်တော်ပြပြမှာဒီသဘာစာစာတို့ပေါ့နော်စိုက်ပန်အရာရရှိတာလေ break site ကိုပေါ့နော် site ကိုတော့ဆွေးနွေးကြတော့အပတ်တိုင်းမှန်လာခဲ့တယ်ပေါ့နော်ဒီကဲတစ်ခါမှလည်းမှန်ခဲ့ပါလေခုအရှိတပတ်တစ်ချိန်ကိုဖောက်ပြီးတော့အပတ်တိုင်းမှန်အောင်အဲ့ဒီတစ်ချိန်အပြင်ကိုတောက်ချောက်မှန်ခဲ့လာခဲ့တယ် break line လေးကိုကျွန်တော်ပြောပြပေးသွားပါမယ်ခင်ဗျာအဲ့တော့ break line လေးကိုဆက်ပြီးတော့ message လိုလည်းပဲဒီ video တွေကိုအစားအဆုံးထိကြည့်ရှုသွားလိုက်ပေါ့နော်အဲ့တော့ဘိုင်လိုင်းလေးမပြခင်ပါမယ်ဆီလိုအမည်နဲ့ကျွန်တော်ဒီမှာရုပ်သားမဲ့တက်ပါမှာပေါ့နော်ရုပ်သားမဲ့တက်ပါမှာလေးပဲဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့အပြည့်တော့မိတ်ဆွေများတက်သေးပြီးတော့ခဏနဲ့ဖြည့်ချင်တဲ့ comment ရှင်းရောင်းများပြင်ပြီးတော့ထည့်ချင်တဲ့ဆိုရင်လည်းကျွန်တော်ရဲ့ဖခါဖုန်းနံပါတ်ဖြစ်တဲ့3996862690ဆိုတဲ့ဒီဖခါဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ခဏနဲ့လာရောက်ကိုအားပေးလို့ရပါတယ်ခင်ဗျာအရောစားတာတော့အားလုံးသိကြတဲ့အတိုင်းပဲကျေးဇူးစားအပြေဝါနဲ့ရရှိပါမယ်ဒါပြေကျွန်တော်ဒီမှာခဏထိုးကြတဲ့မိတ်ဆွေများအားလုံးဒီထိုးတာပဲဖြစ်ဖြစ်ကော်မရှင်ရောင်းတင်တဲ့တူရဲ့အမှုတို့မဆို5000ချက်ပို့ပေးတာနဲ့အနည်းဆုံးကော်မရှင်900ခန်းလုံးစပြီးတော့အကျိုးခံစားရလို့ရရှိပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့နဲ့3000နဲ့3000ချက်ပို့ထိုးသေးရှိတယ်ရောင်းဝရှိရဆိုတော့ကော်မရှင်က600ခန်းလုံးနဲ့5000နဲ့5000ဆိုရင်တော့ကော်မရှင်က900ခန်းလုံးတသိန်းနဲ့တသိန်းလုံးရှိရင်တော့ကော်မရှင်က800ခန်းလုံးနဲ့အတက်တည်းမိတ်ဆွေတို့အနေနဲ့ပေါက်တည်ဖြစ်စေမပေါက်တည်ဖြစ်စေကော်မရှင်ထုတ်ထားလေးတွေကိုလည်းဒီလိုမျိုးဆိုရရှိပါဆိုင်နိုင်တဲ့အခွင့်အရေးတွေလည်းအတိအဝါပြုလုပ်ပေးထားပါတယ်ခင်ဗျာပြီးတော့တော်တော်လေးပတ်တန်းတစ်ချက်မှလည်းဒီလိုတို့တွေရောက်ပေါ်မှာလည်းရင်းများစားခဲ့တာမျိုးမရှိသလိုရောစားပိုင်းတွေကျေးပိုင်းမှာပတ်သက်ပြီးလည်းပေါ့နော်မှန်မှန်ကန်ကန်ရည်တည်လောက်ကိုင်းလာဖြစ်တဲ့အတွက်ကြောင့်မို့လို့ယနေ့ချင်းကလာထိတို့တွေမျိုးလည်းပြဆိုရမယ်ဒီမှာလည်းမရှိသလိုရောစားပိုင်းတွေကျေးပိုင်းမှာပတ်သက်ပြီးလည်းပေါ့ဒီလိုတို့တွေရောက်ပေါ်မှာလည်းရင်းများစားခဲ့တဲ့မျိုးရှိတဲ့အတွက်ကြောင့်ယနေ့ချင်းကလာထိတို့တွေမျိုးလည်းပြဆိုရမယ်ငွေတစ်လုံးနဲ့ရည်တည်လောက်ကိုင်းလာတဲ့စားလေးကိုလည်းကျွန်တော်နဲ့ကျွန်တော်မိတ်ဆွေများအားလုံးပဲအပြီးဆုံးပြန်ပါပါကျွန်တော်ဒီမှာဟိုအရင်ကနေမှလက်ရှိနေတဲ့လိုပိုင်းလာတဲ့မိတ်ဆွေများရဲ့ရှိတို့မိသားစုတွေဘက်ကမှစတင်ပြီးတော့အစ်တလာရောက်ထိုးကြတဲ့ကော်မရှင်ရောင်းပြန်နေတဲ့မိတ်ဆွေများလည်းရှိတဲ့အတွက်ကြောင့်မို့လို့ပဲဒီခုချိန်ကာလမှာလည်းပေါ့နော်ဒီလိုအားမဲ့တစ်ခါမှလည်းပဲအစ်တို့ကမိတ်ဆွေများဆက်တွေ့ခြင်းနဲ့ကော်မရှင်ရောင်းများပြန်ပြီးတော့တင်ဆက်နေဆိုရင်
ယုံကြည်စိတ်ထားစွာဖြင့်ဆက်သွယ်နိုင်ပါလေလို့ပြောစီမှာပါခင်ဗျာ။အဲ့တော့မိစေတို့တို့တို့အချင်းတိုင်းအားလုံးလည်းနိုင်ငံမှုတင်ပြီးအောင်ပြောစားပိုင်းစိတ်ချတင်တဲ့ကော်မရှင်ကိုခန်းစားခွင့်ရလည်းရရှိတယ်ဆိုရင်တော့ကျွန်တော်ရဲ့ဒီ Viber ဖုန်းနံပါတ်ကိုဒါပဲပထမအုပ်ဆုံးမှတ်မှားစေပေးပါတော့ဒီခါလေးပြေးထားပြီးတော့မှတ်မှားအောင်ဆက်သွယ်ပေးဖို့ကိုပြောစီမှာပါခင်ဗျာ။ဒီခါကတော့ Viber ဖုန်းနံပါတ်ကိုမှတ်မှားစေဖို့ဒီကြည့်ရဖြစ်တဲ့ကြောင့်မို့လို့ Viber ဖုန်းနံပါတ်ကိုအတန်းနဲ့လေးလေးစာသားလေးနဲ့ပေါ့ကျွန်တော်ဒီချာလေးလေးပြန်ဆက်ပြပေးထားခြင်းဖြစ်ပါတယ်ခင်ဗျာ။အဲ့တော့မင်းဒီကနေ့ကဒီကံဒီချာလေးနံပါတ်အောင်ဆက်တက်လိုက်ပြောစီမှာခင်ဗျာ။ဒါတော့ယခုလာမဲ့တပတ်တာပေါ့နော်ယခုလာမဲ့တပတ်မှာတော့ပြည့်ရတည့်ရမှမရှိဘူးပေါ့နော်။အဲ့တော့ယခုလာမဲ့တပတ်အတွက်ပြည့်ရမရှိတဲ့တပတ်မှာဆိုရင်ဇာတိကစားရမယ်ဖိုင်လိုင်းကြီးတစ်ခုရှိပါမယ်။၃ညာ၅ဆိုတဲ့ဖိုင်လိုင်းကြီးဖြစ်ပါတယ်ခင်ဗျာ။အဲ့တော့ပတိတလုံးကစားတာနဲ့ဒီ file နဲ့ file နှစ်ခုကစားရတယ်အရင်တော့ချင်းတူတူပဲကုန်ကြတာချင်းတူတူပဲပေါ့နော်အဲ့တော့မိစေတို့အနေနဲ့ဒီလိုမျိုးအပတ်တိုင်းစားကြံရပေးလာတယ်ဒီ file မျိုးကိုရွေးချယ်ကစားမှာကိုယ်ကပတိကိုပဲကစားမှာဆိုလို့လည်းမိမိရွေးချယ်လို့ရပါတယ်နော်အဲ့တော့ကုန်ကြတာချင်းတော့ပေါ့နော်ဇာတ်လုပ်လိုက်တာချင်းကတူတူပဲဖြစ်တဲ့အတွက်ကြောင့်မို့လို့မိမိတို့ရွေးချယ်ကြရနောက်တစ်မျိုးအနေနဲ့ဒါလေးကိုထည့်ပေးထားတာချင်းဖြစ်ပါတယ်နော်၃၅ဖက်ရှိပါမယ်၃၅ဖက်နဲ့ဒီကနေ6ဖက်မအားရင်းညာဒီကနေ့ငါကွက်ပေါ့နော်အဲ့တော့စုစုပေါင်းအပူနဲ့အမူကိုပါကျွန်တော်အားနည်းတော့လို့20ကွက်လည်းရှိပါတယ်အားလုံးကဆိုရင်အကွက်20ပေါ့နော်အဲ့တော့ပတ်ဒီတလုံးကစားရတဲ့အကွက်20ပဲဖြစ်တဲ့အတွက်ကြောင့်မို့လို့အမှုစီတို့အနေနဲ့မိမိကျန်းမာရေးတရားလေးကိုလည်းရွေးချယ်ကစားနိုင်ပါလိမ့်ဒီပရိဂိုင်းလေးကတော့ကျွန်တော်ရဲ့အကြိုက်ဆုံးပေါ့နော်ဒီတစ်ခါအတွက်အကြိုက်ဆုံးရာဂိုင်းတို့အများဆုံးနဲ့အကြိုက်ဆုံးပေါ့နော်ဖလာနာပဲရှိရဲ့လို့ယူဆထားပါလိမ့်နော်အဲ့တော့ဒီကဲတပတ်မှလည်းပဲကျွန်တော်ပြန်ရင်းကိုလိုက်ပြီးတော့ကစားကြတဲ့မိစင်းလေးတွေရရှိကြတယ်ပေါ့နော်အခုနေပါလေခေါ်ပါတာဖြစ်တဲ့အတွက်ကြောင့်မို့လို့အနည်းငယ်လေးရရှိကြတယ်ပေါ့နော်ဇာတ်တို့ကမလိုက်ရလိုက်ခြင်းတော့မလိုက်ရပဲနဲ့အခုနေပါလေထပ်သွားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ယခုတပတ်မှတော့ဘယ်လိုပဲဒီမှာထပ်မယ်ဆိုလို့ကတော့တိကျမလို့ရတယ်တပတ်အတွင်းမှာခေါ်လာနိုင်ပြီးရှိတဲ့ဇာတ်ကိုင်းတို့များတယ်ပေါ့နော်ပြန်ခိုင်းလို့ဖြစ်ပါလိမ့်ခင်ဗျာအဲ့တော့မိစင်းလေးတွေမိမိတိုင်းပြန်ရဖို့ချင်းချင်းသုံးသက်ဤသုံးကစားပါလို့ပြောချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကတော့အားလုံးကြည့်ကြတဲ့အတိုင်းပဲပောက်ပြီးခေါ်လို့ကျွန်တော်မရှိပါဘူး။မာလာခေါ်လို့ကျွန်တော်မရှိပါဘူးခင်ဗျ။ဒီအတွက်ကြောင့်ကျွန်တော်ရဲ့ channel က website ကနန်းတွေကိုအမြဲတမ်းတွေ့မြင်ပြီးရှိနေတယ်ဆိုရင်ကျွန်တော်ရဲ့ channel ကို like and subscribe နဲ့ပေးပါခင်ဗျာ။အခုပဲနှိပ်ပါမယ်ဆိုရင်ကျွန်တော်တင်နေတဲ့မိသား website ကိုဒီလိုမျိုး formula လေးတွေရောနော်။ခရီးတိုင်းတွေကိုအားလုံးကိုအချိန်နဲ့တိကျတွေ့မြင်ပြီးရှိနိုင်ပါလေ။အဲ့တော့ message အနေနဲ့ကျွန်တော်ဒီ formula လေးတွေကလည်းဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ပြပေးထားတယ် free line site လေးကိုပေါ့နော်ကျွန်တော်ရဲ့ channel လေးကိုထုတ်ရှင်လို့ပဲဖြစ်ဖြစ်အခြားသော message လို့တင်နေတဲ့ channel လေးကိုထုတ်ရှင်လို့လည်းဖြစ်ဖြစ်အခြားသော message လို့တင်နေတဲ့ပေါ့နော် YouTube channel ကိုမဆိုးပါထုတ်ရှင်လို့လည်းဖြစ်ဖြစ်ပေါ့နော်အဲ့ဒါကြည့်နေစင်းနော်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ဖြစ်တဲ့3969689690ဒီ Viber ဖုန်းနံပါတ်ကိုရုံးစီစာဖြင့်ဆက်ချနေပါမယ်ဒါပေမဲ့ကျွန်တော်တို့ရပါမယ်ကွန်မရှင်မှာပြန်ပြီးတော့ပြင်ရပါမယ်ခင်ဗျာနောက်ထပ်တစ်ခုတရားမလေးကတော့ပြချင်းလေးပေါ့ပြချင်းကတော့မနက်ခင်းမှာဆိုရင်7:45မိနစ်ဒီခဏထုတ်ချင်းလေးရရှိပါတယ်ညနေခင်းမှာဆိုရင်3:50မိနစ်ဒီခဏထုတ်ချင်းလေးရရှိပါတယ်ခင်ဗျာပြီးတော့ကျွန်တော်ပြင်လိုက်တဲ့ဒီပြချင်းလေးကိုမထိုင်ခင်းမှာ Viber နဲ့ Facebook တော့တခြားလေးမှာဆိုရင်တခြားလေးပေါ့နော်စီစဉ်ဆက်သွယ်ပြီးတော့ဟိုကြီးစိတ်ချစွာဖြင့်ဘာရောက်ခဏညာသူအားပေးလို့ရပါတယ်ဒီလိုကျလို့ခင်ဗျာဒါတော့မှာကမ်းမှုဝင်ပြီးစိတ်ချမှုအပြေဝထားပြီးတော့ဘလို့ကြုံချင်တယ်အယောသားမင်းရရှိချင်တယ်ဆိုရင်တူတူရေးပြီးတယ်ဘာသာဖုန်းနဲ့ပြတာမိမိပဲရေးပြီးဆက်ချလက်ချနေတာတရားရင်အပြေဝထားပြီးတော့ဆက်ပြလိုက်တယ်လို့ပြောပြမှာနော်အဲတော့အားလုံးပေါ်မျိုးစုံများဒီလိုလိုပြုစုပြီးတော့လည်းမိမိကစားကြရကစားရမယ်ပေါ့နော်နောက်တစ်ပတ်တော့အသုံးပြုရမယ်ခဏတချို့ပုံလေးတွေပြင်ပြီးရှိသွားလိမ့်မယ်လို့ကျွန်တော်အနေနဲ့ထင်ယူမိပါတယ်ခင်ဗျာဒီတော့ကြောင့်ပြုစုပြကြတဲ့မိစင်များအားလုံးလည်းလာမယ့်တစ်ပတ်မှာအဆင်ပြေကောင်းကောင်းလို့ပြင်မှာစားပြီးတော့ရရှိခွင့်ဆိုင်နေကြပြီးတော့ပါဝင်နေလို့ဒီလိုမျိုးပြီးတော့ပေါ့နော်အများဆုံးအများကြီးရရှိသွားပါသေးလို့ကျွန်တော်တောင်းပန်ပါတယ်ခင်ဗျာအားလုံးကိုကြည့်ရှုပေးကြတဲ့အတွက်ဒုတိယဆွေတိုင်းအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ